အားလုံးမင်္ဂလာပါရှင်။နမြ around the world ကနေပြုဆိုပါရစေ။ကျွန်မတော့ဒေါက်တာနမြတင်ကြီးပါ။ဒီဗီဒီယိုလေးမှာ transit flight လေယာဉ်အဆင့်ဆင့်စီးတဲ့အခါမှာတည်ထားမယ့်အချက်တွေကိုပြပြပေးသွားမှာဖြစ်ပါတယ်။နိုင်ငံခြားသွားတဲ့အခါမှာကိုသွားမယ့်မြို့ကိုကိုစီးမယ့်မြို့ကနေပေါ့နော်။ direct flight direct လေကြောင်းလိုင်းမရှိတဲ့အခါမှာဈာထဲမှာလေယာဉ်နှစ်ဆင့်ဒါမှမဟုတ်သုံးဆင့်ပေါ့နော်။ဒါမှမဟုတ်လေလေယာဉ်အဆင့်ဆင့်စီးပြီးတော့သွားရပါတယ်။အဲ့ဒါကို transit flight တို့မဟုတ် connecting flight လို့ခေါ်ပါတယ်။ဥမာအဖြစ်ရန်ကုန်ကနေ Paris မြို့ကို direct flight မရှိပါဘူး။ဈာထဲမှာ Bangkok ဒါမှမဟုတ် Bangkok to Doha လို့လိုမျိုးလေယာဉ်နှစ်ဆင့်သုံးဆင့်စီးမှရောက်ပါတယ်။အဲ့တော့လေယာဉ်အဆင့်ဆင့်စီးရအခါမှာဒီအချက်တွေကိုမသိထားလို့ရှိရင်ဒုက္ခရောက်နိုင်ပါတယ်။အဲ့တော့ transit flight တွေစီးရအခါမှာသတိထားမယ့်အချက်တွေကိုဒီဗီဒီယိုထဲမှာပြောပြပေးသွားမှာဖြစ်ပါတယ်။ဒီဗီဒီယိုလေးအကြောင်းမပြောခင်မှာပြောစရာအကြောင်းလေးတစ်ခုရှိရပေါ့နော်အဲ့ဒါတော့မြို့မြင့်ရဲ့အတိတ်ထွက်ရှိထားတဲ့ဒီခီးသွားဆောင်ပါလုံချင်းစာအုပ်လေးအကြောင်းပဲဖြစ်ပါတယ်ဒီစာအုပ်လေးရဲ့နာမည်ကတော့ကဘာတလွားခီးသွားအတွေ့အကြုံစာများ English လို့ဆိုလို့ရှိရင် My 101 Travel Bucket List Experiences ဆိုတဲ့စာအုပ်လေးပဲဖြစ်ပါတယ်ဒီစာအုပ်ထဲမှာနိုင်ငံပေါင်း36နိုင်ငံကဆောင်ပါပေါင်းပေါ့နော်အတွေ့အကြုံပေါင်း50ပါဝင်ပါတယ်ဒီစာအုပ်လေးကအထဲမှာလည်းကဲဟိုဆမ်မနာတိုင်းအောင်ရောင်စုံဆမ်မနာလေးတုံးမိထားတယ်။နောက်ပြီးဆက်ကူဆိုတဲ့အကောင်စာပေါ့နော်ကျွေးဆက်ကူလေးတုံးမိထားတယ်။ဒီဆောင်းမလေးဆိုတဲ့တည်တည်ကြာပေါ့နော်ခန္ဓာလိုက်ပေါ့နော်ခွဲခြားထားပြီးတော့အဆိုင်လေးပါတည်ခြားခြားလုပ်ပေးထားပါတယ်။ဒီမှာကအဓိကအဖြစ်ခန္ဓာ10မျိုးပါတယ်ပေါ့နော်ဒီမှာကတော့ခေါင်းစဉ်အတိုင်းပဲကဘာတလားနေရာတွေအကြောင်းကိုပြောပြထားတယ်မဟုတ်ပါနဲ့အဲ့ဒီနေရာတွေမှာလုပ်ခဲ့တဲ့အတွေ့အကြုံပေါ့နော်ခီးသွားတက်တန်းတက်လျှောက်မှာသွားခဲ့တဲ့ခီးတွေထဲမှာမှစိတ်ဝင်စားစရာအကောင်ဆုံးကိုအကြိုက်ဆုံးကိုအရန်ကိုဒီနေ့ခရဆုံးဒီအတွေ့အကြုံကြီးအကြောင်းကိုရေးသားထားပဲဖြစ်ပါတယ်။အဒီစာအုပ်ကလေးကိုတအုပ်ကို2000နဲ့အခုရောင်းချပေးနေပါတယ်။မမမာယူလို့ရတယ်ဆိုလို့ရှိရင်နုမြတ်ရဲ့နုမြတ် around the world facebook page ဒါမှမဟုတ်လို့ရှိရင်တုတ္တဆွေဆိုစာအုပ်တိုက် facebook page ရဲ့ messenger တွေကနေတစ်ဆင့်တွားရောက်ပြီးတော့မှာယူနိုင်ပါတယ်။အဲ့တော့ transit flight တွေစီးရတဲ့အခါမှာဂျားလေးစိတ်မှာဒုက္ခမရောက်အောင်ဒီရင်အဆင့်ဆင့်စီးရတဲ့အခါမှာအဆင်ပြေချုံးဝေစွာစီးနိုင်အောင်ဒီချက်တွေကိုသိထားဖို့လိုအပ်ပါတယ်ရှင်။အဲ့တော့လေယာဉ်လက်မဝယ်တဲ့ခါမှာ transit flight ဆိုရင်ဒီချက်တွေသိထားမယ်ပေါ့နော်။အခုလေယာဉ်လက်မဝယ်မဲ့ travel agent တွေစီမှာဒီချာအမေးမြန်းပြီးတော့မှဝယ်ရမယ်။ကိုယ့်အကူဝယ်မယ်ဆိုရင်လည်းဒီချာစုံစမ်းပြီးမှဝယ်ရမယ်ပေါ့နော်။ပထမဆုံးအချက်ကကိုယ်စီးမဲ့ flight က set through လား self transfer လားဆိုတာသိထားမယ်ပေါ့နော်။ set through ဆိုတာကတော့ဂျားလေးစိတ်ထဲမှာ immigration ဝင်စရာမလိုဘူး။ baggage တွေလည်းပြန်ပြီးတော့ရွေးစရာမလိုဘူး။အဲ့ဒီစိတ်မှာတင်နောက်တင်းတစည်းကိုကုလို့ရတဲ့အခြေအနေပေါ့နော်အဲ့ဒါကို airline protected transfer လို့လည်းခေါ်ပါတယ်ကိုအပ်ထားတဲ့ luggage တွေကို airline ကတောင်းရင်ယူပြီးတော့နောက်တင်းတစည်းကိုတင်မိရပဲဖြစ်ပါတယ် self transfer ကကြတော့ကိုအိတ်ကိုတောင်းရင်ယူပြီးတော့နောက်တင်းတစည်းကိုပြန်အပ်ရတာပါအဲ့တော့ဈာထဲကလေးစိတ်မှာနိုင်ငံထဲဝင်မှုမှပြန်ထွက်ရမယ်ပေါ့နော်ကိုကအဲ့နိုင်ငံထဲကိုဝင်မှုစိတ်ကူးမရှိဘူးအချိန်မရှိဘူးဆိုရင်တော့မှဒီ immigration ကိုဖျက်ကိုဖျက်ရမယ်အိတ်ကိုပြန်ယူပြေကိုယူရမယ်ပေါ့နော်ပြီးတော့မှလေးစိတ်ရဲ့တပါချအပိုင်းကနေတစ်စိတ်အိမ်နိုင်ငံနဲ့ပြန်ထွက်မှာဖြစ်ပါတယ်အဲ့တော့ check in counter မှာ ID ကိုတစ်ခါပြန်အပ်ရမယ် immigration ကိုလည်းပြရပါမယ်အချို့နိုင်ငံတွေမှာ self transfer လုပ်တဲ့အခါမှာ immigration ဝင်တဲ့အခါပေါ့နော် visa လည်းလိုပြန်ပါတယ်တကယ်ကိုအလုပ်ရှုပ်ပါတယ်ဒါကြောင့်မလို့လေးနဲ့မဝယ်တဲ့အခါမှာ transit flight စီးရမယ်ဆိုလို့ရှိရင် check through ဖြစ်တာကိုဝယ်တင်တယ်ပေါ့နော်မဟုတ်လို့ရှိရင်အရင်ကအလုပ်ရှုပ်တယ်ဈာတဲ့နိုင်ငံမှာအိမ်နိုင်ငံတွေကိုတခါပြန်ဝင်ရမယ်ပြန်ထွက်ရမယ်အစ်စင်တွေအများကြီးဖြတ်ကျော်ရမယ်အချိန်တွေလည်းအများကြီးပုံပါတယ်ဟုတ်ကုစီးရမယ်လေရင်အစ်စင်စင်ကလေးချောင်းလိုက်တူလာများလို့ရှိရင် chat through ဖြစ်တာများရယ်ပေါ့နော်တကယ်လို့လေးချောင်းလိုက်မတူလို့ရှိရင်လေ code sharing လုပ်ထားတဲ့လေးချောင်းလိုက်နေဆိုလို့ရှိရင် chat through ဖြစ်တာများရယ်အဲ့တော့ဒီ travel agent တွေမှာကိုလေးလက်မှတ်ဝယ်တဲ့အခါမှာကိုစီးရမယ်လေရင်အစ်စင်စင်က code sharing လုပ်ထားမှထားကိုတခါတည်းမေးရမယ်ပေါ့နော်အဲ့ဒါအရင်ကအရေးကြီးပါတယ်တကယ်လို့ကိုယ့်ကိုယ်လေးနဲ့မဝယ်မယ်ဆိုရင်လေဒီလေးချောင်းလိုင်းတစ်ခုနဲ့တစ်ခုကကုရှင်ရင်းလုပ်တာမထားဘူးဒီလေးချောင်းလိုင်းတွေရဲ့ website ထဲမှာဝင်ပြီးတော့ကြည့်လို့ရပါတယ်အဲ့တော့လေးချောင်းလိုင်းမတူပေမဲ့ကုရှင်ရင်းလုပ်ထားတဲ့လေးရင်းတွေကိုလက်မဝယ်တဲ့အခါမှာလက်မကတခါတည်းဖြစ်ရမယ်ပေါ့နော်ဒီချောင်းကြီးစီဖြစ်လို့ရှိရင် set through မဖြစ်ဘဲနဲ့နေနေပါလိမ့်မယ်နံပါတ်1အချက်အနေနဲ့ transit visa လိုမလိုကြည့်ရမယ်ပေါ့နော်အဲ့တော့ဈာထဲရလေးစိတ်မှာself transfer အနေနဲ့ immigration ဝင်တဲ့အခါမှာတချို့နိုင်ငံတွေက visa လိုတယ်တချို့နိုင်ငံတွေက visa မလိုဘူးပေါ့နော်တချို့နိုင်ငံတွေဆိုလို့ရှိရင် transit ဖြတ်ယုံလေးတော့မှာ
visit visa ရေလိုအပ်တဲ့အတွက်ပေါ့နော်တကယ်လို့ visa လိုအပ်တဲ့နိုင်ငံတွေကိုဇာတ်မှာ transit ခံမယ်ဆိုလို့ရှိရင် visa ကိုကျော်လျှောက်တော့မှရပါမယ်မဟုတ်လို့ရှိရင်အဲ့တိုင်းမှာ check in လုပ်ကလေးကဒီအဲ့တိုင်းပေါ်ပေးမတက်တော့ဘူးပေါ့နော်ရင်းပေါ်ပေးမတက်ပဲနဲ့ visa ရှိမှပေးတက်မှာမျိုးကြီးဖြစ်တတ်တယ်ပေါ့နော်ညမြတ်တို့ဆိုရင်တော့ transit ကိုအဲ့လိုနိုင်ငံတွေပေါ့နော် visa လိုအပ်တဲ့နိုင်ငံတွေကိုရှောင်မြောက်မှဝယ်လို့ရှိပါတယ်အဲ့တော့ check through ဖြစ်တဲ့ဒီ transit flight တွေဆိုရင်တော့များသောအားဖြင့် visa မလိုအပ်ဘူးပေါ့နော်ဒါပေမဲ့နောက်ပိုင်းမှာတချို့နိုင်ငံတွေက check through လေးလုပ်ရင်တော့မှပေါ့နော် visa ကြီးလိုအပ်တဲ့အတွက်ကိုစီးမဲ့လေးရင်အစစ်စစ်ရဲဈာထဲမှာဝင်ရမယ့်နိုင်ငံမှာ visa လိုမလိုကို travel agent တွေမှာတစ်ခါတည်းတိတိကျကျမေးပြီးတော့ဝင်ရမှာပဲဖြစ်ပါတယ်နံပါတ်3အချက်ကတော့ layover time ဒါမှမဟုတ် stop over time ကိုသိထားပါမယ်ဒီအစစ်စစ်စီးရဲ့အခါမှာဈာထဲကလေးစိတ်မှာရနာမယ့်အချိန်ကဘယ်လောက်ရှိမလဲဆိုတာကိုသိထားမယ်ပေါ့နော် international flight တွေမှာဆိုရင်အနည်းဆုံး2နာရီလောက်ရှိမှအဆင်ပြေမှာပါဒါတော့မှ risk ကအကျယ်ကြီးတာအရှိကထွက်တဲ့ပထမလေကထွက်ချိန်နောက်ကျမှလားဈာထဲမှာအိပ်ပြင်ရေးစရာလူသေးလားအဲ့ဒီအချက်ပေါ်မူတည်ပြီးတော့လဲထည့်တွေ့ရအောင်ပဲဖြစ်ပါတယ်အဲ့တော့ဈာထဲမှာ check through မဟုတ်ဘဲနဲ့ self transfer ဆိုလို့ရှိရင် immigration ဝင်ရမယ်တခါ check in ပြန်ဝင်ရမယ်နော် immigration နောက်တစ်ခါပြန်ဝင်ရမယ်အဲအဲ့လိုမျိုးကြီးအဆင်ဆင်သွားမယ်အတွက်ပေါ့နော်အနည်းဆုံး3နာရီလောက်တော့အချိန်လိုရယ်ပေါ့နော်ဒါတော့မှဒီဟာကအမြဲသွားလို့ရှိရတဲ့သူတွေအတွက်လိုအပ်တဲ့အချိန်ပေါ့နော်ကိုကအခုမှခေးစားသွားမယ်သူသွားလို့မရှိရသူပေါ့နော်အဲ့လိုမျိုးစံတော်နဲ့သွားမယ်ဆိုလို့ရှိရင်ဒီတက်ပို့ပြီးတော့အချိန်ပို့လို့နိုင်တဲ့အတွက်အဲဈာထဲမှာရနာမယ့် leave time က၄နာရီအနည်း၅နာရီကြာရှိမှအဆင်ပြေမှာပဲဖြစ်ပါတယ်ဒီတစ်ခါမှာတော့ဈေးစိတ်မှာ check in ဝင်တဲ့အခါမှာပြည်ထားမဲ့အချက်တွေကိုပြပြချင်ပါတယ်။ပထမဆုံးအချက်ကတော့ခုနံပါတ်ကိုရှေ့နာတောင်းထိုင်ပါတော့။အဲတော့ကိုစတင်ထွက်ခွာမဲ့ဈေးစိတ်မှာ check in ဝင်တဲ့အခါမှာစောစောဝင်တင်ပါတယ်။ဒါမှသာကိုရဲ့ flight က transit flight ဖြစ်တာကိုပြပြလို့ရတယ်လို့ကိုကနောက်လေယာဉ်စီးရမှာမလို့ခုနံပါတ်ကိုအရှင်းနာပေးဖို့လေတောင်းဆိုလို့ရမှာပါ။ခုခုံကရှေ့နာမှာဖြစ်မှသာရင်ကနေစစစင်းလို့ရပြီးတော့ဈာရရလေးစိတ်မှာအချိန်ပိုရပြီးတော့ rush မဖြစ်တော့မှာပါဒုတိယအချက်အနေနဲ့ဈာလေးစိတ်ထဲမှာကိုယ့်ရဲ့ luggage တွေကိုပြန်ရွေးစရာလိုမလိုပေါ့နော်မေးရပါမယ်အဲ့တော့ကိုယ့်ရဲ့ဒီနံပါတ်က check through ဟုတ်ခဲ့ရင်တော့မှာ check in ဝင်တဲ့အခါမှာ8တွေအပ်တဲ့အခါမှာ counter မှာတစ်ခါတည်းမေးရမယ်ပေါ့နော်ဈာရရလေးစိတ်မှာဒီ8တွေကိုပြန်ရွေးစရာလိုလားပြန်အပ်စရာလိုလားဆိုတော့မေးရမယ်ပေါ့နော်အစ်တီကရေးစရာမလိုဘူးတခါတည်းနောက်လေရေပေါ်တန်းတင်ပေးမယ်ဆိုလို့ရှိရင်ကို့အစ်တီမှာကပ်ပေးလိုက်တဲ့ luggage တက်ဒီမှာကို့သွားမဲ့မြို့အထိရောက်တယ်ဆိုရဲဟာပါမယ်ပေါ့နော်အဲ့ဒါလေးကိုတစ်ချက်စစ်ဆေးတင်ပါတယ်မဟုတ်လို့ရှိရင်လူကြီးပဲအိမ်မြို့ရောက်သွားပြီးတော့ကို့ရဲ့အစ်တီကကြတော့ဈားရဲရလေးစိတ်မှာကြံခဲ့တာလို့ပျောက်သွားတာလို့ဖြစ်နိုင်ပါတယ်နံပါတ်3အချက်အနေနဲ့ boarding pass တက်တုပ်စရာလူမလိုမေးရမယ်ပေါ့နော်boarding pass လာလင်းပေါ်တက်ရမယ့်လက်မှတ်ပေါ့နော်ဒီလက်မှတ်ရှိုံနဲ့လင်းပေါ်တက်လို့မရဘူး check in counter မှာ check in ဝင်ပြီးတော့မှာ luggage တွေအပ်ပြီးတော့မှ boarding pass တွေထွက်လာမယ်ပေါ့နော် boarding pass တစ်ခုကလင်းတစ်ခုကိုပူစားပြုပါတယ်အဲ့တော့လင်းနှစ်ဆင့်စီရမယ်ဆိုရင် boarding pass နှစ်ခုလိုတယ်လင်းသုံးဆင့်စီရမယ်ဆိုရင် boarding pass သုံးခုလိုပါတယ်တခါတလေမှာကိုစတင်ထွက်ခွာတဲ့ဒီစိတ်ရဲ့ check in counter မှာboarding pass အကောင်အောင်တခါရေးထုတ်ပေးလိုက်တာမျိုးရှိရပေါ့နော်အဲ့တော့မထုတ်ပေးဘူးဆိုရင်တော့ဈာထဲရလေးစိတ်တူမှာလိုအပ်တဲ့ကြံတဲ့ပေါ့နော် boarding pass တွေကိုကိုယ့်ဟာကိုယ်ထပ်ထုတ်ဖို့လိုအပ်ပါလိမ့်မယ်နံပါတ်၄အချက်ကတော့အိတ်တွေကိုတိချာထည့်ရမယ်ပေါ့နော်လေးအစစ်စစ်စီးရအခါမှာဈာထဲမှာအိတ်ပြောက်တာတို့အိတ်ပစ္စည်းရာတို့ဖြစ်နိုင်နေပေါ့နော်အဲ့ဒါကြောင့်မလို့ကိုယ်အပ်မဲ့ luggage ကိုတိချာ lock ချတာဖို့လိုအပ်တယ်တော့ခတ်ဖို့နော်နံပါတ်၃ ਨੇ ခံခတ်တာမဟုတ်ရင်အဲ့လိုကိုရရတော့နေပါတော့အဲ့လိုဖတ်ထားဖို့လိုတယ်။နောက်ပြီးတော့ကိုရဲ့အိတ်ပုံမှာအကယ်လို့ကိုအိတ်ကကျန်ခဲ့တာတို့ပျောက်သွားတာတို့ဖြစ်လို့ရှိရင်ဆက်သွယ်ရမယ်။နာမည်ဖုန်းနံပါတ်လိစာရဲ့ email address ရဲ့ကို English လို့တတိချာချာရေးပြီးတော့ကတ်ထားမယ်ပေါ့နော်။ကိုအိတ်ကိုလည်းတက်ပုံရိုက်ထားပါမယ်။အရေးကြီးတဲ့ပစ္စည်းတမိုးရှိတဲ့ပစ္စည်းတွေကိုနဲ့တပါးရဲ့ဆောင်သွားမယ်ပစ္စည်းတွေကိုနေ့စဉ်တောက်သုံးနေရတဲ့စီးဝါးတွေနောက်ပြီးတော့ကိုယ့်ရဲ့တကူကြီးသုံးပစ္စည်းတွေကိုပေါ့နော်ကိုနဲ့တပါးရဲ့ဆောင်သွားပါမယ်ကိုတခါရဲ့တည်သွားမယ်အိတ်တွေဟန်ဂရီမှာတခါရဲ့တည်သွားမှာပဲဖြစ်ပါတယ်လေးအိုဗာတိုင်းကြမယ်ဆိုလို့ရှိရင်ဈာရရလေးစိတ်မှာညအိပ်ရမယ်ဆိုလို့ရှိရင်
အဝတ်အစားအပူတွေရဲ့နောက်ကိုလက်တန့်စီရမယ့်ပစ္စည်းရဲ့ skin care တွေကိုလည်းတစ်ခါတည်းစောင့်သွားမှာပဲဖြစ်ပါတယ်။ Hungary 8 day ထဲမှာအရည်တွေကို 100ml အထက်သေးလို့မရအောင်ဆိုတော့ဘူးသေးလေးနဲ့ဖွဲ့ပြီးတော့သေးရမယ်ပေါ့နော်။မဟုတ်လို့ရှိရင်ဒီကိုယ့်ရဲ့ skin care တွေကို basic security ကအလွတ်ပစ်တာလို့သိမ်းလိုက်တာလို့ဖြစ်တတ်တယ်ပေါ့နော်။အဲ့တော့ဘူးသေးလေးတွေဖွဲ့ပြီးတော့သေသွားမှာပဲဖြစ်ပါတယ်။နောက်ဈေးစိတ်ဒီမှာအရန်အီးတက်တဲ့အတွက်နွေးတယ်လေးပေါ့နော်စောင့်သွားတင်တယ်။နောက်အဝတ်အစားဝတ်တဲ့အခါမှာလည်းတက်တောင့်တတာရှိရဲအဝတ်အစားတွေဖက်နက်တွေကိုဝတ်ထားတင်ပါတယ်။ဈေးစိတ်ကအချိန်ကြီးဆိုတော့လမ်းအကြာကြီးရှောက်ရတာကြီးဖြစ်တတ်တယ်ပေါ့နော်။အဲ့တော့တောက်ပတ်တန်ဒီဟေးဝတ်တော်လို့ရှိအဆင်မပြေဘူး။အကောင့်တေဘဖြစ်တဲ့ဖက်နက်ကလေးတွေကိုစီးသွားတင်တယ်ပေါ့နော်။အဲ့တော့ transit ဈေးစိတ်ကိုရောက်သွားပြီးဈေးစိတ်ကိုရောက်သွားပြီးအဲ့ခါကျရင်ဘာတွေလိုချင်မလဲပေါ့နော်။အဲ့တော့ပထမဆုံးတိထားမဲ့အချက်ကကိုရောက်တဲ့နိုင်ငံရဲ့အချိန်ကိုပြောင်းလိုက်ရမှာပဲဖြစ်ပါတယ်။တနိုင်ငံနဲ့တနိုင်ငံကအချိန်မတူပါဘူး။တချို့ဖုန်းတွေက location ပြောင်းတာနဲ့ကိုရောက်နေတဲ့နေရာရဲ့ဒေသစံတော်ချိန်ကိုအလိုလိုပြောင်းပေးသွားတာပေါ့နော်။တချို့ဖုန်းတွေကတော့မပြောင်းဘူး။အဲ့ခါကျရင်ကိုကဒီဒေသရဲ့စံတော်ချိန်အတိုင်းပြောင်းရမှာပဲဖြစ်ပါတယ်။အထူးသဖြင့်လက်ပတ်နိုင်ရည်ဆိုရင်အချိန်ကအလိုလိုမပြောင်းတော့ဘူးပေါ့နော်။အဲ့တော့ကိုယ့်ဟာကိုပြောင်းမရမှာပဲဖြစ်ပါတယ်။ဒီစိတ်ဒီမှာဒေတာစံတော်ချင်ကိုပေါ်ပြနေရနိုင်ရှိတတ်ပါတယ်။အဲ့တိုင်းလိုက်ပြောင်းမရမှာဖြစ်ပါတယ်။မဟုတ်လို့ရှိရင်အချိန်မှားကြည့်ပြီးတော့နောက်လေထွက်ချိန်မမီရဒီဖြစ်တတ်တယ်ပေါ့နော်။ဒုတိယအချက်အနေနဲ့ transfer ဆိုတဲ့စိုင်းပုတ်ဒီနောက်ကိုလိုက်သွားမှာပဲဖြစ်ပါတယ်။အဲ့တော့ဈာလေစိတ်မှာလေးစိုက်ကတာနဲ့ဘယ်မှမသွားပဲနဲ့ transfer လို့ရေးထားတဲ့စိုင်းပုတ်နောက်ကိုလိုက်ရမှာပဲဖြစ်ပါတယ်။တချို့ boarding pass တွေမှာနောက်လေထွက်ခွာမဲ့ gate ကိုရေးထားရပေါ့နော်။အဲ့တော့တချို့ကအဲ့ gate ကိုတန်းသွားမယ်ထင်နေကြရပေါ့နော်။နောက်တချို့လေစိတ်တွေမှာလည်းအဲ့ gate ကိုတန်းမြော်မြင်နေရတယ်။ဒါပေမဲ့အဲ့လိုတန်းသွားလို့မရဘူး။သွားမယ်လမ်းလည်းမရှိဘူး။မြင်သာမြင်ရတယ်သွားလို့မရဘူးပေါ့နော်။ဈာထဲမှာ security check မှာကိုယ့်ရဲ့ hand carry တွေကိုစစ်ဆေးရအောင်ပဲပေါ့နော်။အဲ့ဒါကြောင့်မလို့ transfer ဒါမှမဟုတ် connecting flight တို့ရေးထားတဲ့စိုင်းပုတ်တွေအတောက်ကိုသာလည်းသွားမှာပဲဖြစ်ပါတယ်။တတိယအချက်အနေနဲ့ transfer desk ကိုသွားမယ်ပေါ့နော်။အဲ့ကိုစားထွက်တဲ့စိတ်ကောင်တာပေါ့နော် check in ကောင်တာမှာ boarding pass ကိုတခါရဲထုတ်မပေးနိုင်ဘူးဆိုရင်ဒီနောက်စီရမယ့်လေးအတွက် boarding pass လိုအပ်တယ်ပေါ့နော်အဲ့အတွက် transfer desk ကိုသွားပြီးတော့ boarding pass ထုတ်ရမှာပဲဖြစ်ပါတယ်အဲ့တော့ transfer desk ဒါမှမဟုတ် transit desk ကိုလမ်းယူတာရဲ့အတိုင်းသွားရမှာပဲဖြစ်ပါတယ်အဲ့တော့ကိုနောက်ထပ်စီရမယ့်ဒီကျောင်းလိုက်ရဲ့ကောင်တာမှာ boarding pass ကိုထုတ်ရမှာပါကိုကဒီ transfer desk ဒီ transit desk ကိုရှာမတွေ့လို့ဆိုရင်ဒီစိတ်ဝင်တဲ့နေကိုလေးလက်မပြပြီးတော့အခုညီတောင်းလို့ရပါတယ်သူတို့လမ်းညွှန်ပေးပါလိမ့်မယ်နောက်ဆုံးအချက်အနေနဲ့ baggage လေးဆိုတာကြည့်ရမယ်ပေါ့နော်ကိုက boarding pass ရလာပြီဆိုလို့ရှိရင်အဲ့ boarding pass ထဲမှာပေါ့နော်ကိုသွားမဲ့ boarding gate ကနံပါတ်ဘယ်လောက်လဲဆိုတာကိုကြည့်ရမယ်ပေါ့နော်တချို့ရကြတော့ boarding pass ထုတ်ပြီးရဲ့အချိန်စောတဲ့အခါမှာ boarding gate ကိုမသိတဲ့အတွက် boarding gate ညီမထားမဲ့နဲ့အလွတ်ကြီးဖြစ်နေတတ်တယ်ပေါ့နော်အဲ့ခါမှာအာစိတ်ပူစရာမလိုပါဘူးဒီလေရဲ့ LED ဘုံတော်တော်များများမှာအာ boarding gate ကိုရှာကြည့်လို့ရပါတယ်အဲ့ဒီမှာကိုယ့်ရဲ့လေနံပါတ်ရဲ့နောက်ကိုယ့်ရဲ့ boarding time ရဲ့ကိုသွားမဲ့မြို့ရဲ့ပုံမူတည်ပြီးတော့ boarding gate ဘယ်လောက်လဲဆိုတာရှာလို့ရပါတယ်အဲ့တော့အဲ့ boarding gate မှာအဲ့ boarding gate ကိုပေါ့နော်ကိုသွားမဲ့ boarding timeအချိန်အတိုင်းအချိန်မီရအောင်သွားမှာပဲဖြစ်ပါတယ်ဒီတစ်ခါမှာတော့ self transfer မှာဖြတ်ချော်မယ့်အစီအမီကိုပြုတ်ပြပေးတော့မှာပဲဖြစ်ပါတယ်ခုနကပြုတ်ပြသွားရရကြတော့ကိုစီးမဲ့လင်းက chat through ဖြစ်တဲ့အခါမှာဖြတ်ချော်မယ့်အစီအမီပေါ့နော် self transfer ကတော့အိတ်ထပ်ပို့ပြီးတော့အစီအမီများပါတယ်များသောအားဖြင့် travel agent တွေကလင်းလက်မှတ်ဝယ်တဲ့အခါမှာ chat through ဖြစ်တဲ့လင်းတွေကိုဝယ်ပေးလို့ရှိရပေါ့နော်ဒါမဲ့လေးလက်မှတ်တွေကဈေးပိုတက်တာလိုပဲဖြစ်ဖြစ်ကိုသွားမဲ့မြို့ကိုရောက်မဲ့လေးရင်တွေက chat through မရရင်ပဲဖြစ်ဖြစ်ဒါမှမဟုတ် chat through ရခဲ့ရင်လည်းရတဲ့လေးဥပါ time ကအရန်ကိုကြာခဲ့ရင်ပဲဖြစ်ဖြစ်ပေါ့နော် self transfer ဈေးရမဲ့အခြေအနေတွေကြုံတက်ကြပါတယ် self transfer ကတော့အရန်ကိုအလုပ်ရှုပ်ပါတယ်ဈာတဲ့နိုင်ငံကိုဝင်မြို့မှာအဲ့နိုင်ငံကနေတခါပြန်ထွက်ရမယ်ပေါ့နော်ကိုကအဲ့နိုင်ငံထဲကိုဝင်ဖို့စိတ်ကူးမရှိဘူးလေဖို့စိတ်ကူးမရှိဘူးဆိုရင်တော့မှဝင်ဝင်ရမယ် immigration လည်းဖြတ်ကိုဖြစ်ရမယ်နောက်အဲ့တွေကိုလည်းပြန်ပြီးတော့ရွှေ့ရမယ်နောက်ပြီးတော့မှအဲ့ဒီစိတ်ရဲ့ departure အပိုင်းကနေအဲ့နိုင်ငံကနေပြန်ပြီးတော့ထွက်ပြီးတော့ဒီရင်တစ်ခါစီးရမယ်ပေါ့နော်အဲ့တော့အရင်ကအလုပ်ရှုပ်ပါတယ်အဲ့တော့ self transfer ဆိုရင်ဂျားတွေက transit ဝင်ရမယ်ဒီစိတ်မှာလေးရင်ဆက်ကပ်ပြီးဆိုရင် immigration counter ကိုရှာပြီးတော့ immigration ဖြစ်ရမှာပဲဖြစ်ပါတယ်အဲ့ဒီမှာ visa ပြဆက်လို့ရင် visa ပြရပါမယ်ကိုတဲခုမဲ့ visa ကိုတောင်းလို့ရှိရင်ကိုကဒီနိုင်ငံတဲကို transit ခဏဝင်နေတာဖြစ်ကြအောင်ပေါ့နော်။လေးနံပါတ်ပြရပါမယ်။နောက်ဒီနိုင်ငံတဲကိုဝင်နေဖို့စိတ်ကူးမရှိချောင်းပေါ့နော်။ကိုရဲ့
အဲ့ဒီကိုပြန်ရွေးပြီးရင်ဒီနိုင်ငံကလည်းတခါပြန်ပြီးတော့ထွက်မှာဖြစ်တဲ့အကြောင်းပေါ့နော်ကိုသွားမဲ့မြို့ကိုသွားမဲ့နိုင်ငံကတခြားနိုင်ငံဖြစ်တဲ့အကြောင်းကိုလည်းဒီ immigration က officer တွေကိုရှင်းပြမှာပဲဖြစ်ပါတယ်ပြီးရင်ကိုယ့်ရဲ့အိတ်တွေကိုရွှေ့ပြီးတော့ custom ဖြတ်ပြီးတော့အေးစစ်ကနေထွက်မှာပဲဖြစ်ပါတယ်အေးစစ်နေပြီးတဲ့အခါမှာကြာရင်လေးစိတ်ရဲ့တပါချာအပိုင်းကိုသွားပြီးတော့နောက်ထပ်ဆီးရမဲ့လေးရင်ရဲ့ counter မှာပေါ့နော် check in counter မှာသွားပြီးတော့ check in ဝင်ရမှာဖြစ်ပါတယ်ချက်ကင်ဝင်ရမဲ့အချိန်ဆုံးလို့ရှိရင်ကောင်တာမဖွင့်နေပါဘူးအဲ့ခါကျလို့ရှိရင်လေစိတ်ထဲမှာစောင့်နေရမှာပဲဖြစ်ပါတယ်အဲ့တော့ချက်ကင်ဝင်ရမဲ့ time ထက်ကိုကအရန်ကိုဆော့ပြီးတော့ကြောင်းနေလို့ရှိရင်ဒီ airline counter တွေမဖွင့်နေပါနဲ့အကြာကြီးစောင့်ရမယ်ဆိုလို့ရှိရင်ပေါ့နော်အချိန်၄-၅နာရီတောင်ရနေပြီးရဆိုလို့ရှိရင်အဲ့မျိုးတွေကိုဝင်လေလို့ရပါတယ်။အဲ့တော့ခုမှအဲ့ဒီကအရန်ကြားနေရ luggage တွေရောအဲ့ဒီရောမနိုင်မနေတဲ့မျိုးတွေဘယ်လိုဝင်လဲမလဲပေါ့။အဲ့ဆိုလည်းမပူပါနဲ့။ဒီစိတ်မှာ luggage storage ဆိုတဲ့နေရာရှိရပေါ့နော်။အဲ့ luggage storage မှာကိုယ့်ရဲ့ luggage တွေအဲ့ဒီကိုအပ်ထားလို့ရပါတယ်။အခချင်းတွေတော့ပြီးရပေါ့နော်။အဲ့ဒါကိုအပ်ထားပြီးတော့မှဒီစိတ်ကိုပြန်ရောက်တဲ့အခါမှာပြန်ယူလို့ရပါတယ်။အဲ့တော့ airline counter မှာ check in ဝင်ပြီးတော့ကိုယ့်ရဲ့ luggage တွေကိုအပ်ပြီးလို့ရှိရင် immigration တကဖြတ်ပြီးတော့ security pass မှာကိုယ့်ရဲ့ပစ္စည်းတွေအစစ်အစစ်ခံရပါမယ်။အဲ့ဒီနောက်မှာ boarding pass မှာပြထားတဲ့အတိုင်းပေါ့နော် boarding gate ကိုသွားမှာပဲဖြစ်ပါတယ်။ boarding pass မှာပါတဲ့ gate နဲ့ boarding time အတိုင်းအချိန်မီရောက်အောင်သွားပြီးတော့နောက်လေစီးရမှာပဲဖြစ်ပါတယ်။ဒါကတော့ self transfer transit flight တွေစီးတဲ့အခါမှာထည့်ကြောင်မဲ့အဆင့်တွေပဲဖြစ်ပါတယ်။ bonus tip အနေနဲ့ပြောပြချင်တာလည်းရှိပါသေးတယ်။အဲ့ဒါကတော့ကိုသွားမဲ့အချိန်ကအရင်နေ့ကနေလို့ရှိရင်လိုင်းတွေကိုကြော်တက်လို့ရတယ်ပေါ့နော်။တစ်ခါတည်းကြားစီစိတ်မှာပေါ့နော် immigration တန်းစီတဲ့အခါမှာ security pass ကိုအစစ်အစစ်ခံဖို့တန်းစီတဲ့အခါမှာလူတွေအများများပြီးတော့တန်းအရှိဖြစ်နေတတ်တယ်ပေါ့နော်။အဲ့တော့ကိုသွားမဲ့ layover time ကအရင်ကိုကျက်နေရဲ့နောက်လေကလည်းထွက်တော်မယ်ဆိုလို့ရှိရင်ကိုရဲ့ boarding pass တွေနောက်လေ limit တွေကိုပြပြီးတော့လေစိတ်ဝင်တဲ့အကူအညီတောင်းပြီးတော့ဒီလူတွေကိုကျော်လိုက်လို့ရတယ်ပေါ့နော် line ကျော်လိုက်လို့ရပါတယ်။နောက်ပြီးတော့လေစိတ်တွေမှာမျက်စိလည်နေရပဲဖြစ်ဖြစ်တခုခုရှာမတွေ့ရပဲဖြစ်ဖြစ်ပေါ့နော်အဲ့လိုမျိုးအခါမျိုးမှာလေစိတ်ရဲ့ information counter တွေမှာမေးလို့ရပါတယ်အရင်လိုရေးထားတဲ့ counter တွေပဲဖြစ်ပါတယ်ဒါဆိုရင်တော့ transit flight တွေစီးတဲ့အခါမှာတိထားမဲ့အချက်တွေကိုပြီးသွားတော့ပြီးထင်ပါတယ်အားလုံးပဲရည်ရွယ်ထားတဲ့ key ကိုအဆင်ပြေချောမေ့စွာသွားလာနိုင်ပါစေရှင်ဒီဗီဒီယိုထဲမှာလေရင်နဲ့လေစိတ်နဲ့ပတ်သက်တဲ့ English အသုံးအနှုန်းတွေပါတယ်ပေါ့နော်ဒီစကားလုံးတွေနဲ့ပတ်သက်ပြီးတော့ရှင်းရှင်းလင်းလင်းသိထားခြင်းလည်းဆိုရင်၄စိတ်မှာ၃လိပ်ရှိရဲ့ English စကားလုံးတွေအကြောင်းကိုဗီဒီယိုတစ်သက်တင်ထားပေးရရှိရဲ့အဲ့ဒါအဲ့ဗီဒီယိုလေးကို comment မှာ link ချပေးထားမယ်အဲ့ဒီဗီဒီယိုထဲမှာဝင်ပြီးတော့ကြည့်နိုင်ပါတယ်ရှင်နောက်ထပ်လည်း Numia Around the World YouTube Channel ကနေပြီးတော့အခုလိုမျိုးခီးတော့ဗဟုသုတတွေစိတ်ဝင်စားဖို့ကောင်းတဲ့နေရာတွေကိုပြောပြပေးသွားမှာဖြစ်တဲ့အတွက် Numia Around the World YouTube Channel ကို subscribe လုပ်ထားနိုင်ပါတယ်Numia around the world Facebook ကိုလည်း Seafest လုပ်ထားနိုင်ပါတယ် Instagram Viber နဲ့ TikTok တွေမှာလည်းစဉ်ဆက်မပြတ်ဝင်မြနေတဲ့အတွက်အဲ့ဒီ social platform တွေကိုလည်းဝင်ပြီးတော့ follow လုပ်ထားနိုင်ပါတယ်နောက်ထပ် video လေးမှာတွေ့ကြမယ်နော်အားလုံးကျေးဇူးတင်ပါတယ် bye bye